မင်္ဂလာပါရှင်။ရှမ်ပီနဲ့တောင်းပိုင်းမှာရှမ်ပီပြင်လဲထွထောင်ရေးကောင်စီ RCSS SSA နဲ့ရှမ်ပီတူးသက်ရေးပါတီ SSPP SSA တို့ကြာပိုက်ပွဲပြသွားခဲ့ပါတယ်။ကရင်အမျိုးသားစီယုံ KNU ထိုင်းချုံနေပြည်တော်မှာပြီးခဲ့တဲ့6လအတွင်းစစ်ကောင်စီဘက်ကလူ၂000ကျော်တိုက်ဆုံခဲ့တယ်လို့ KNU ကထုတ်ပြန်ပါဗျာ။ ကိရင်ီအမျိုးသားကာကွယ်ရေးတပ်ဖွဲ့ KND ဖွဲ့စည်းတည်ထောင်လာတာတနှစ်ပြည့်ချိန်မှာတော့အမျိုးသမီးကာကွယ်ရေးတပ်ခွဲတစ်ခုကိုဖွဲ့စည်းနိုင်ခဲ့ပါဗျာ။ရှမ်းပြည်နယ်တောင်ပိုင်း GT မြို့နယ်မိုင်းအောင်နယ်ဝမ်စင်ကျားမှာရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RC SS SSA နဲ့ရှမ်းပြည်တွတ်တဲ့ရေးပါတီ SSPB SSA တို့ပိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေတာခန့်တွေကပြောပါဗျာ။ တိုက်ပွဲကဂျီဝမ်ရွာနာမှာဇွန်လ17ရက်နေ့ညနေကဖြစ်ပွားခဲ့ပြီးတိုက်ပွဲကြောင့ अ स अ स ်တိရခန်ရွာသားတွေကစစ်ပေးလူရအုပ်ထွက်ပြီးတိမ်းရှောင်နေခဲ့ရတယ်လို့တိရခန်တူဦးကပြောပါရတယ်။တိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးနှစ်ဖက်တာဝန်ရှိသူတွေကိုစစ်တွေခဲ့ပေမယ့်ဖုံးလက္ခဏာပြชัดခြင်းမရှိခဲ့ပါဘူး။ရှမ်ပီပြက်လေထူထောင်ရေးကောင်စီ ACS SSA နဲ့ရှမ်ပီတူတည်းရေးပါတီ SSPV SSA တို့အကြား ကိုရပိုင်အတွဲရေဆောင်းမြုပ်နယ်ဖက်မှာလဲစစ်ရည်တင်းမာနေတယ်လို့ဒေတာခံတွေကဆိုပါရဲ။ဒါအပြင်မန်းရှုမြုပ်နယ်ထဲက SSPP တပ်စခန်း၃ခုကိုစစ်ကောင်စီကတပ်ဆုတ်ခိုင်းထားပြီး SSPP ဖက်ကလည်းအခုချိန်ထိမဆုတ်သေးပါဘူး။ဒီအခြေအနေတွေကြောင့်စစ်ကောင်စီတပ်ကလည်းမန်းရှုမြုပ်နယ်ထဲမှာအင်အားဖြစ်တင်းနေတယ်လို့ SSPP တပ်ဖွဲ့ကလည်းစစ်ရည်ပြင်းစင်မှုတွေရှိထားတဲ့အတွက်တစ်ဖက်ကစစ်ရည်တင်းမာနေတယ်လို့လည်းသိရပါရဲ။ 2022ခုနှစ်နှစ်ဝက်တာကာလအတွင်း KNU ကရင်အမျိုးသားအစည်းအရုံးထိုင်းချုံနယ်မြေအတတီမာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ဖက်ကလူနှစ်ထောင်ကျော်ထိဆုံးခဲ့တယ်လို့ KNU ရဲ့နှစ်ဝက်ကာလတိုက်ပွဲအနည်းချက်ထုတ်ပြန်ချက်မှာဖော်ပြထားပါဗျာ။ စနဝါရီလကစပြီးပြီးခဲ့တဲ့ဇွန်လကုန်အထိ KNU ထင်းကျုံနေမြမှာ KYN အမျိုးသားလွတ်မြောက်ရေးတပ်မတော် KNYK KYN အမျိုးသားကာကွယ်ရေးတပ်မတော် KNDO ပူပောင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်နဲ့လက်အောက်ခံနေချာဆောင်တပ် BGF တပ်တို့အကြား ဖြစ်ပွားခဲ့တဲ့တပ်ပွဲပေါင်း2686ကျိန်းမှာစစ်ကောင်စီဘက်ကအထူးအခန့်အကြမ်းစုံများပြီးစုစုပေါင်းစစ်ကောင်စီတပ်သားအယောက်1208ယောက်သေဆုံးခဲ့တယ်လို့ဇွန်လ6ရက်နေ့ကထုတ်ပြန်တဲ့ KNUE ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါဗျ။အဲ့ဒီပြေနှစ်ဖက်တိုက်ပွဲအတွင်းစစ်ကောင်စီတပ်နက်လက်အောက်ခံ BGF ဘက်က တိခိုက်စာ송မှုများသလိုတိခိုက်တန်ရာရရှိသူမှလည်း1545ရောက်အထရှိပြီး KNR အမျိုးသားလွတ်မြောက်ရေးတပ်မတော် KNR ကရဲ့အမျိုးသားကကွေတပ်ဖွဲ့ KNDO နဲ့ပူးပေါင်းတပ်ဖွဲ့တွေဖက်မှလည်း84ရောက်စာ송ပြီး195ရောက်တိခိုက်တန်ရာရရှိခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ် KNU ရဲ့6လတာတိုက်ပွဲပေါင်းအနစ်ချုပ်ဖော်ပြချက်အရအရင်မက်စလာနဲ့အပီလာအတွင်းတိုက်ပွဲအကြိမ်ရေအများဆုံးဖြစ်ပေါ်ခဲ့ပြီး စကေ s s ာက်စ oh ီတက ja e ်ဖက်ကထိခိုက်ကြောက်ဆုံးမှုဟာလေမက်စလာနဲ့ဇွန်လာအတွင်းအများဆုံးဖြစ်ပေါ်ခဲ့တာကိုတွေ့ရှိရပါတယ်။အလားတူအပြန်လဲတိုက်ပွဲတွေမှာလည်းဖက်ထိခိုက်ကြောက်ဆုံးမှုရှိတယ်လို့စကောက်စီဖက်ကလက်နက်ကြီးပစ်ကူနဲ့လေကြောင်းပစ်ကူတွေအပြင်မတရားဖမ်းဆီးနှိပ်စက်မှုတွေ လူသားတိုင်းပြုလုပ်မှုတွေကြောင့်လက်နက်ကင်တိုက်ပွဲဖြစ်ပွားရာဒေတာတွေအတွင်းဒေတာခံပီတူ92ရောက်တိတ်ဆုံးခဲ့ပြီး355ရောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒီတင်းကိုကရင်တင်းစိန်ကပြဖို့ထားတာဖြစ်ပါတယ်။ကရင်နီပြည်နယ်ဒီမော့ဆိုမြို့နယ်ရှိဟိုဝမ်စပေ့ရှောင်းစခန်းမှာစစ်အင်အားတွေပျက်တော့နေပြီးအလူရှင်တွေလိုအပ်နေတယ်လို့စပေ့ရှောင်းတွေကိုကူညီပေးနေတဲ့အဖွဲ့အစည်းတွေကပြောပါတယ်။ ဟိုစပေးရှောင်းစကခန်းကလမ်းပန်းဆက်သွယ်ရေးခက်ခဲပြီးအလူရှင်လာရောက်မှုလည်းနှေးပါတဲ့အတွက်အခုမိုးတွင်းကာလမှာစာနဲ့ရေခါပြတ်တောက်မှုတွေနဲ့ရင်ဆိုင်နေရတာဖြစ်တယ်လို့စပေးရှောင်းတွေကကူညီပေးနေတဲ့ ജോ ဖော်က யா JFK အဖွဲ့တာဝန်ရှိသူတယောက်ကပြောပါရယ် စပေးရှောင်တွေကစကမ်းထဲမှာတပိုင်းတပိုင်းစိုက်ပြွေးရေးလုပ်ငန်းကိုလုပ်ကြံကြပေမဲ့လည်းမဖြစ်ထွန်းတဲ့အတွက်စံဝယ်ဖို့တော်မှာချင်းငားနေကြရတယ်လို့စပေးရှောင်တွေနဲ့ CDN ဝန်ထမ်းတွေကိုကူးညီပေးနေတဲ့ JFK အဖက်တာဝန်ရှိသူကပြောပါရတယ်။ဟူဝဲစစ်ရှောင်စခန်းမှာလူဦးရေ900ကျော်နဲ့အိမ်ထောင်စု120ကျော်ရှိပါတယ်။တရုတ်နိုင်ငံကမှုပြီးတဲ့ထက်ကွန်တီအနှုတွေကိုအဝယ်လိုက်နေတဲ့အတွက်ဈေးကွက်အတွင် ကွန်တီစစ်တက်လာရလို့တောင်တူတွေကပြောပါတယ်။ပြီးခဲ့တဲ့နှစ်ကစတင်ပြီးအရေတောက်အရွယ်ကွန်တီအမှုတွေကိုတရုတ်ကွန်တဲတွေကတောင်တူတွေစီကနေဓာတ်ရိုက်ဝယ်ယူနေတယ်လို့ကွန်ဆိုင်တောင်တူတူဦးကပြောပါတယ်။အရင်နှစ်တွေကကွန်တီအမှုတလုံးကိုအရွယ်အစားလိုက်95ချက်ကနေ35ချက်အထိဈေးရရှိခဲ့ပေမဲ့အခုနှစ်မှာတော့ချက်90ကနေ60အထိဈေးပေးဝယ်ယူနေတယ်လို့သိရပါတယ်။ မူပင်းရဲ့ဈေးကွက်အတွင်းကွန်တီနူလက်ချံနဲလာတဲ့အတွေ့ဝယ်ယူမှုလဲတွက်လာရတယ်လို့ကုန်ချယ်လုပ်ငန်းရှင်တူဦးကပြောပါရယ်ဒီတတင်းကိုမွန်တေဒေးအင်ဂျင်စီကပေးပို့ထားတာဖြစ်ပါတယ်ဒီမို့ဆိုမြို့နယ်အရှိဖတ်ချံရှိလွိုက်ကောမိုကြီးကာလာမကြီးကို KNTF သက်ရင်30ကဒပတ်မှာ3000ဒေါ်လာခွင့်ပြုထားပါတယ် လောက်ကိုမောချီကာလမကြီးကိုဇွန်လ7ရက်နေ့ရစပြီးတင်းလဲအင်ကာဘုတ္တဟုတုံးရတာတွားလောက်ခွင့်ပြုမှာဖြစ်တယ်လို့ KNTF တဲ့ရင်၁၀ကဇွန်လ7ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။ကျွန်တော်တို့ဒီအများကြီးကဒီဖာကားစားတဲမှာဝင်သွားလဲဝင်သွားမှာဆိုလို့ကျွန်တော်တို့လည်းအစတတ်နဲ့ဟိုဟိုဘုရားမှာထုတ်ထားတာပေါ့နော်ဆင်မဒီနောက်ပြီးတော့ဒီပြေဆောင်တဲ့ဒီကြမကြီးနဲ့ပြက်ကဲလိုက်တော့ဒီ သက်ဆိုင်ရာဟိုဒီပါရီမှာအမမရှိတဲ့လေသက်ဆိုင်တဲ့ခရီးမှုတွေရှိတဲ့ခရီးမှုတွေရောလက်မနေစားလိုက်တော့တစ်စုံတစ်ဦးနဲ့ပါလာရတော့အဲဒီလိုကျွန်တော်တို့လည်းကျန်တော့တိစုလို့ญาတ်တွေကောဒါရီမဟုတ်တော့မှမျက်မဲ့လို့ねတိစုဟိုမျိုးရှိရတော့တော်တော်နဲ့နည်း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 ညာရတယ်ဒီမိုးဆုံမြို့နယ်အရှိဖတ်ချမ်းမှာရှိတဲ့ KNDF တည်ရင်ကို KNDF တည်ရင်တစ်ဆင်းနဲ့ KNP အစိုးရ ပြထေးဝံကြီးထဏဒီမိုးဆူမျိုးနဲ့အौချုပ်ရင်မှုတို့ကအစည်းဝေးကျင်းပပြီးဆုံးဖြတ်ချက်ချမှတ်ကအတိပေးကျညာခဲ့တာဖြစ်ပါတယ်။တွာလာရရမဲရင်မောင်းတွေလိုက်လာရမဲစည်းကမ်းတွေဖြစ်တဲ့သုံးရတာတွာလာဖို့ပိပခီးတယ်မတဲဖို့ဘီးလက်မြီတဲယူရင်အမတ်နစ်ခရိုင်ထောက်ခံစာပါဖို့ဆန်စဲ့အိတ်အထက်မတဲယူဖို့နဲ့ကန်တက်ကုံမတဲဆောင်ဖို့ဆိုတဲ့အချက်၅ချက်ကိုအတိပေးကျညာခဲ့ပါတယ်။ တုံးရက်တော်လာခွင့်ပြုမယ်လို့ကန့်တက်ထားပေးမယ်စစ်ပေးဆောင်အရေးကျဲမရည်နဲ့ပတ်သက်တဲ့အပိုင်းတွေမှာတွားလာခွင့်ပြုမှာဖြစ်ပါတယ်အခုလိုထုတ်ပြန်ကြညာချန်နယ်ပတ်သက်ပြီးလိုက်ကောဗိုလ်လက်ခဲကိုဂုံတွေတည်ယူပို့ဆောင်နေတဲ့ရင်မောင်းတအူးကတော့တပတ်မှတုံးရက်တော်လာခွင့်ပြုတာအစဉ်ပြေတယ်လို့ဆိုပါတယ်တော်လာတော့ဖြစ်ကြပါတယ် တပတ်မှာ၃ရက်၄ရက်လောက်သွားရရင်တော့ရပါပါ့ကွာရက်လိုက်သွားရင်တော့ပုံရံမရှိတော့ဘူး။အတိအကစစ်ကောင်စီရဲ့ထုတ်ကုံတွေမတည်ဆောင်ဖို့ကန့်တက်ထားတာဖြစ်ပြီးလိုက်နာခြင်းမရှိရင်စစ်ကောင်စီနဲ့ချိန်ဆက်တာတွေရှိရင်အေးအေးယူဆောင်ရွက်တာတွေ၊ GNB ရဲဌာန KSPC လွဲပြောင်းတာတွေဆောင်ရွက်တော့မယ်လို့ကြားရပါတယ်။ ဒီနေ့အမျိုးသားကကွယ်ရေးတပ် KNTF ကပြီးခဲ့တဲ့2022ခုနှစ် Free Fire လသရဲနေရစပြီးလွိုက်ကိုတီမော့ဆူဒေါ်ဒမာကြီးဘောလခက်လမ်းပိုင်းကိုဖျက်တမ်းတွွာလာခွင့်ကုံစီတေဆောင်ခွင့်ကိုရက်အကန့်သက်မရှိပိတ်ထားကြောင်းတဲ့ဇမတ်ရည်လူမျိုးအရေးပေါ်ကိစ္စတွေကိုဖျက်တမ်းတွွာလာခွင့်ပြုတဲ့အချိန် Free Fire လသရဲနေနေမှာထုတ်ပြန်ခဲ့ပါတယ်ဒီတည်တင်းကိုကနေယားဝတီတိုင်းပြည်ထောင်ဌာနကပေးပို့ထားတာဖြစ်ပါတယ် ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDF ကဖွဲ့စည်းတီထောင်လာတာတနည်းပြချင်မှာတော့အမျိုးသမီးကာကွယ်ရေးတပ်ခွဲတစ်ခုကိုဖွဲ့စည်းနိုင်ခဲ့ပါတယ်။ဒီအမျိုးသမီးတပ်ခွဲကိုဘလူးရီရဲ့ချက်တင်နဲ့ဖွဲ့စည်းခဲ့တာလေ။အမျိုးသမီးစစ်တီဘလောက်ပါတယ်တို့တို့တွေရဲ့အចောင်းတွေကိုစိုးပွေးရတင်ဆက်ပေးထားပါဗာ။စေအာနာရှင်အမည်ဖြုတ်ချရေးလူဥတော်လန်ရေးမှလမ်းမဆန္ဒပြတောင်းဆိုမှုတွေကနေစစ်တပ်ရဲ့လူမဆန်တဲ့လုပ်ရပ်တွေကြောင့်လူငယ်အများစုက လင်းနက်ကင်တော်လန်ဟီဘက်ကိုရောက်လာကြပါခဲ့ဒီလင်းနက်ကင်တော်လန်ဟီကခရီးနီပြင်းတဲ့ထမ်းမှလည်းအတော်အားကောင်းခဲ့တယ်လို့တော်လန်ဟီအချိန်ကလည်းမြင့်တက်လာခဲ့တယ်လို့ဆိုပါတယ်တိုက်ပွဲတွေရရှိမှပဲနီနီကက်ကက်မှဖြစ်လာနေပြီတိုက်ပွဲတွင်ကဆေးရည်လွှမ်းရှာမှုတွေနဲ့ရင်းနှီးလာတယ်လူငယ်တွေကကိုယ့်ရဲ့ရှိမှထိခိုက်ဒဏ်ရာရတာတွေနေ့တိုင်းမြင်လာပြီးနောက်ပိုင်းဒီတော်လန်ဟေးမှာမျိုးသမီးတွေလည်းပါဝင်ဖို့ကိုတိုင်းပါဝင်ဖို့လို့ပြီးဆိုတဲ့အတီဟာမျိုးသမီးစစ်သည်တယောက်ဖြစ်ဖို့တွန်းအားပေးခဲ့တယ်လို့ဆိုလာသူကတော့ KNDF တဲ့ရင်ကကမြို့သမီးတက်ခွဲမှုအင်ဂျလိမိုးပဲဖြစ်ပါတယ်။ဆိုတော့ကျွန်မတို့တိုက်ပွဲကျွန်မတို့ကဒီကာယပိုင်းမှာပါဝင်လာတော့မယ်တော့မယ်တော့မှာဖြစ်တဲ့အတွက်ကြောင့်ပေါ့။ဒီရှစ်တန်းတိုက်ပွဲမှာစစ်မြေပြင်မှာအဆင်သင့်ဖြစ်နေဖို့အတွက်ဆိုပြီးတော့အာဒီစစ်ဒီတင်တန်းမှာကျွန်မတို့ထမင်းစားနေချိန်မှာပဲဖြစ်ဖြစ်ပေါ့နော်ထမင်းစားနေချိန်မှာရောညကောင်အိမ်မော်ကြာနေတဲ့အချိန်မှာရောအာသူတို့ကဘာဘာမှ သူတ <py at led> <speaking> <ized> ိပ like. <speaking> ီချင်းမရှိဘဲနဲ့တနပ်ဖောက်တာဒီမိုင်းခွဲတာတွေဘောတော့ကျမတို့ရေဘေးဘေးပတ်ဝန်းကျင်မှာတကယ်ရန်သူတွေဝိုင်းထားခံရတဲ့လူမျိုးအဲ့လိုလေ့ကျင့်ပြီးခန်ဒီအက်ဖ်ကတက်ခွဲကိုမတူညီွဲပြားတဲ့လူမျိုးစုတွေအပြင်လူငယ်အများစု ਨੇ ဖွဲ့စည်းပြီးဆီယနာရှင်တော်လန်ယူပါဝင်ဆင်နွယ်ဖို့ဖွဲ့စည်းခဲ့တာဖြစ်တယ်လို့သိရပါတယ် KNDF ရဲ့တက်တဲ့တနည်းပြစ်လာတဲ့နောက်မှာတော့ KNDF တရင်ငားမှာမြို့သိမ်းတက်ခွဲတခွဲကိုစတင်ဖျက်ဆီးခဲ့ပါရယ်အဲ့ဒီတက်ခွဲမှာမြို့သိမ်းစစ်သည်အယောက်60ကျော်ပါဝင်တယ်လို့သိရပါရယ်မြို့သိမ်းတက်ခွဲဖြစ်ပေါ်လာရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီး UNG ဆိုရတရားစားတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနရဲ့ညွှန်ဝင်ကြီးလည်းဖြစ် KNDF ဦးဆောင်ကော်မတီဝင်သူဖြစ်တဲ့ခွန်မီထူးကအခုလိုပြောပါရယ် ဒီအတော့နိုင်မှာအင်းနဲ့အားနဲ့ပေါဝင်တိုက်ခိုက်နေကိုတွေ့ခုကျွန်တော်တို့မိတ္တခွေတွေကိုဟိုလှုပ်ချင်းဖြစ်ပါれပေါ့နော်ဆိုတော့ဒီဟာကစစ်ကူးရင်တက်တက်မဟုတ်ဘူးဒါမှမဟုတ်လေဒီအမျိုးသမီးတွေကအာဒီဒန်ဒုကကြီးပေါ့နော်ပြောတဲ့နေရာမှာလဲပေါ့နော်ကိုနိုင်ရဲ့တောင်းကိုကိုယူလဲဆိုတော့ကိုပြတ်သားနေကိုတွေ့ပေါ့နော်ဒါအာဒီတပ်ဖွဲ့ကိုဖွက်တာဖြစ်ပါれပေါ့နော် KNDF တက်ရင်ကအမျိုးသမီးတပ်ဖွဲ့ဝင်တွေဟာစစ်တင်တန်းနဲ့ကြက်ခိုင်တင်တန်းတွေကိုအမျိုးသားတပ်ဖွဲ့ဝင်တွေနဲ့ဒန်ဒု ပြန်ပြန်ပမှခက်ခက်ခဲခဲတင်ယူရတယ်လို့ဆိုပါရယ်စစ်တင်တဲ့အပြင်ဥဆောင်မှုတင်တဲ့တွေကိုလည်းတက်ခဲရတယ်လို့သိရပါတယ်အာကျမတို့80လောက်ဆောင်ဖို့လုပ်ငန်းတွေလည်းအများရှိရပါဘောနော်ဆိုဥပမာဒီနယ်မြေရှင်းလင်းရေးတို့မိုင်းရှင်းလင်းရေးတို့အာပြီးတော့အာဒီစနိုက်ပါမစ်ရှင်တို့မှာလည်းအမျိုးသမီးတက်ဖွဲ့တွေကဒီအမျိုးသားရဲဘော်တွေနဲ့အတူပေါင်းပါဝင်သွားဖို့ရှိတယ်ဘောနော် KNDF တရင်ငါကအမျိုးသမီးတက်ခွဲမှုအဂျီလစ်မုံက ဆရာနာမသိခင်ကချောင်းဆရာမတျောက်ပဲဖြစ်ပါတယ် CDM လို့ယင်းဆစ်ဆောင်ပြည်သူတွေကိုကုညီရင်ဆစ်ဆောင်ကလေးတွေကိုပညာသင်ကြားပေးရင်းနဲ့ပဲဆရာနာရှင်ကပြည်သူတွေကိုရက်ဆက်စွာဖိနှိပ်တတ်ဖြတ်တာတွေတွေ့လာတဲ့အခါလက်နေငယ်တော်လှန်ရေးမှပါဝင်ဖို့ဆုံးဖြတ်ခဲ့တယ်လို့မအင်ဂျလိမူးကပြောပါတယ်မြို့သမီးတက်ဖွဲ့ဝင်60ကျော်ပါဝင်တဲ့အဲ့ဒီမြို့သမီးတက်ခွဲဟာမြို့သားတက်ဖွဲ့ဝင်နေတဲ့ဒန်းသူစိတ်ကောင်းစီကိုတက်ခွဲဝင်နေကြတဲ့ အမျိုးသမီးတွေရဲ့အခန်းကဏ္ဍပုံမမြင့်မားလာစေဖို့ရည်ရွယ်တယ်လို့ဆိုပါရယ်။အစစ်စင်ကိုကြီးစုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောက်မြော်ကြီးစုချောက်ဖို့တိုက်တွင်းဒီတဲ့ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်။